ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် PSK channel ကနေကြိုတင်လိုက်ပါတယ်ဒီနေ့ဆယ်ကိုလာနော်ဆက်လက်ရနေတင်းကြပိုင်းမှာကျွန်တော်ကုသိုလ် point ရဲ့သတင်းလေးတွေကိုနားထောင်ကြည့်အောင်ခင်ဗျာအားလုံးကိုကျေးဇူးပါဆယ်ရက်ကိုလာ2024ပေါ့နော်ဒီနေ့ပြောချင်တဲ့အကြောင်းအရာလေးကအဲတိုင်းပြည်ကိုဖျက်ဆီးနေတဲ့လူတွေနဲ့တိုင်းပြည်ကိုနော်တိုင်းပြည်ပေါ်လူမျိုးအပေါ်အနာဂတ်အတွက်ကလေးတွေအပေါ်မှာအပြုပြင်ပြောင်းလဲပေးနေတဲ့အတိုင်းပြည်ချစ်စိတ်ရှိတဲ့လူတွေရှိသေးတယ်ဆိုတာလေးကိုပြောချင်တယ်အဓိကကပြင်ဦးလွင်ပြင်ဦးလွင်မှာစာရေးဆရာရွှေအောင်သိန်းဆိုတာရှိတယ်နော်စာရေးဆရာကိုရွှေအောင်သိန်းကကျွန်တော်တို့ပြင်ဦးလွင်ရဲ့ဟိုချက်ချင်းဒီဥက္ကဋ္ဌဖြစ်တာ6လအဲ့ဒီ6လအတွင်းမှာကျွန်တော်တို့အခုတနိုင်ငံလုံးချက်ချင်းဒီဟိုပြိုင်ပွဲပေါ့နော်အဲ့လိုပြိုင်ဟိုတနိုင်ငံလုံးချက်ချင်းဒီရဲ့ဟိုပေါ့နော်ဟိုပထမဆုံးရတာပေါ့နော်ဒီဆရာကြီးဥွှေရောင်သိန်းဥက္ကဋ္ဌဖြစ်မှပြုံးနေမြို့နယ်ကမှာပြုံးနေမြို့ပြုံးနေခရိုင်ပေါ့နော်ခရိုင်ကတနိုင်ငံလုံးမှာချက်ချင်းဒီမှာပထမရတယ်အဲ့ဒီပထမရချင်းတဲ့အကြောင်းရင်းကသူ့ရဲ့စွမ်းဆောင်ယူပေါ့နော်သူနဲ့အတူတူဟိုချက်ချင်းဒီဆိုတာဒီပေါ့ဟိုတင်းတစ်ခုပေါ့နော်တင်းတစ်ခုအဖွဲ့အစည်းတစ်ခုပေါ့အဲ့ဒီအဖွဲ့အစည်းတွေအားလုံးအပါဝင်ကျွန်တော်အပါဝင်ပေါ့အားလုံးပေါ့နော်ဟိုကျွန်တော်တော့နာမည်တွေတော့ရွတ်ပြမနေတော့ဘူးเนาะအဲ့တော့ဟိုအဖွဲ့အစည်းတွေနဲ့လုပ်တဲ့အချိန်မှာနောက်တစ်ခုကသွေးလူရှင်တွေသွေးလူရှင်တွေအဲကျွန်တော်တို့ကဒီတက်မတော်ဒီမှာ900ဂရင်း900စစ်စေးုံရှိတယ်ကျွန်တော်တို့တိုက်ပွဲတွေပြင်းထန်နေတဲ့အချိန်တုန်းကရောအဲအရက်ဘက်ပြည်သူပြည်သားတွေကစေးုံလာတက်တဲ့အချိန်မှာသွေးလူတယ်သွေးလူရင်ကျွန်တော်လည်းအကြောင်းကြားတာရှိတယ်တက်နေကဆိုလို့ရှိရင်အဲ့မှာကျွန်တော်အကြောင်းကြားတာရှိတယ်ကိုစိုးဘုံဝင်ရေးသွေးဘလောက်လိုလဲဆိုရင်သွေးတော်မှာဘီသွေးဘီသွေးရှင်းလုံးလိုလဲဆိုရင်ကျွန်တော်တို့အဲ့ဒါဘီသွေးတွေအိုသွေးတွေအေသွေးတွေအေဘီသွေးတွေအကုန်လုံးပေါင်းပြီးလူလိုက်တယ်အဲတကားလူရင်အလုံး80လို့80လို့အဲ့မှာကျွန်တော်ကားနဲ့သွားကြိုးတယ်ကိုရှူရောင်တင်းရတနေရောင်သွားကြိုးတယ်ကျွန်တော်ကတနေရောင်သွားကြိုးတယ်ပြန်ပို့တယ်အပြီးရင်ကျွန်တော်ကတချို့တော့လာလူတဲ့စင်းရဲနွမ်းပါပုံရတဲ့သွေးလူရှင်တွေကိုကျွန်တော်ကတဦးကို3000နှုန်းကျွန်တော်အဲ့ဒီကစိုက်ပြီးတော့ကျွန်တော်ကလူတယ်သူတို့တော်သွေးလူတာဗျာအဲကျွန်တော်ကလည်းပြန်ပြီးတော့ဟိုတူကစေနာတူကမြစ်တာအနေနဲ့ကိုယ့်ရဲ့တက်မတော်သားဘောကိုယ့်နိုင်ငံရဲ့ပြည်သူလူထုအပေါ်မှာလူတဲ့လူတွေကိုကျွန်တော်တို့အဲ့လိုအလုပ်တွေလုပ်ခဲ့တယ်အဲ့ဒီအလုပ်တွေကကျွန်တော်မပြောခဲ့ဘူးဘာလို့လဲကိုရည်သွေးတယ်ဖြစ်မှကြောက်လို့နော်အခုမှကျွန်တော်ပြောတာအခုလို့ပြောရချင်းအကြောင်းကဟောနော်ဒီကြက်ဒီကိုစိုးဘုန်းကြီးပြောတယ်ပတ်သက်ပြီးကိုမလေးလက်ပေးခဲ့ပါဦးချက်ချင်းဒီနော်ချက်ချင်းဒီရဲ့ဥက္ကဋ္ဌနော်ဆရာကြီးရွှေအောင်သိန်းတို့ရဲ့ဆွမ်းဆောင်ရည်ကမြန်မာတနိုင်ငံလုံးမှာပထမရတယ်အဲ့တော့ပြည်ဦးလင်မျိုးကအေးချမ်းနေတယ်အဲ့ဒီဆရာကြီးရွှေအောင်သိန်းကကျွန်တော်ကနောက်တော့ဗမာစာပေရင်ကျေးမှုအစည်းအရုံးမှာသူကဥက္ကဋ္ဌကျွန်တော်ကဂုံဒူးဆောင်နာယကကျွန်တော်ဒါတွေလည်းမပြောခဲ့ဘူးအဲ့တော့ကျွန်တော်တို့တွေမြေပြင်မှာဗာတွေလုံနေလဲဆိုတာကိုပြောချင်တာကပြည်ဦးလင်မျိုးကအေးချမ်းချမ်းရှိတယ်ခလေးတွေရဲ့နောင်အနာဂတ်အတွက်ဒီစာပေရင်ကျေးမှုတွေဓလိထုံးလန်းအစဉ်အလာတွေအဲဗမာစာဒီငါတို့စာဗမာစကားဒီငါတို့စကားဒုပြီကိုချစ်ပါအဲဒုစာကိုလေးစားပါပေါ့နော်အဲဒုစကားတွေကိုတန်ဖိုးထားပါဆိုတော့အဲဒီလို topic တွေနဲ့ဒီဆရာကြီးရွှေအောင်သိန်းအပါဝင်ကျွန်တော်တို့ပြန်ဆက်ရုံးကအညီကိုမောင်နှမတွေအားလုံးအဖွဲ့ဝင်တွေအားလုံးကဒီပြင်ဦးလေခရိုင်တွင်းထဲမှာရှိတဲ့ရွာတွေမဖွင့်ပြိုးသေးတဲ့နေရာဒေသတွေကိုသွားရောက်ပြီးတော့စာပေရင်ကျေးမှုဓလိထုံးလန်းအစင်လာတွေကိုဟောပြောနေတာရှိတယ်။အဲ့တဲမှာကျွန်းနိုင်ရွာတို့အဲဒီဘက်မှာစေတလုံးတို့ဘာလို့အကုန်ပါတယ်ဗျာနော်အဲ့လိုမျိုးတွေလုံနေတဲ့လူတွေရှိတယ်ဒီလူတွေကတိုင်းပြည်ကိုကောင်းစေခြင်းလို့နိုင်ငံကိုကောင်းစေခြင်းလို့လူမျိုးကိုချစ်လို့နောင်ဖွင့်ပြိုးလာမယ့်အသီးအပွင့်လေးတွေဖြစ်တဲ့အနာဂတ်မှာနော်ဟိုတိုင်းပြည်အတွက်အုတ်တချက်သေးတဲ့ပွင့်နဲ့တိုင်းပြည်အပေါ်မှာပေါ့နော်ဟိုကိုယ့်ရဲ့ကိုယ်ကျိုးပြုဖို့ကလေးတွေကိုပြုစုမြေတောင်မြောက်ပေးနေတယ်ဆိုတာကိုပြောချင်တာကျွန်တော်ဗမာစာပေရင်ကျေးမှုเนาะစာပေရင်ကျေးမှုရဲ့ဂုံဒူးဆောင်နိုင်ငံကပါကျွန်တော်ကဒါအခုမှပြောပြတာကျွန်တော်တို့ဇော်ဘိုးရင်တို့ဒီစာရေးဆရာရွှေအောင်သိန်းတို့အဲကျွန်တော်တို့အားလုံးအဖွဲ့အညီကောင်မောင်နှမတွေအဲပြင်ဦးလွင်ခရိုင်ထဲမှာဘာတွေလုပ်နေလဲဆိုတာအခုမှကျွန်တော်ချပြတာအဲ့တော့ပြင်ဦးလွင်ကအေးချမ်းချမ်းရှိတယ်ဒီလိုပဲပေါ့เนาะဒီလိုပဲဒါတိုင်းပြည်အပေါ်မှာဟိုစာရေးဆရာကိုရွှေအောင်သိန်းကိုအကိုရွှေအောင်သိန်းရဲ့အောက်မှာရှိနေတဲ့အဖွဲ့အစည်းတွေအားလုံးကိုကျွန်တော်တို့ကတချို့တချို့သောအဖွဲ့အစည်းတွေဒီချက်ချင်းဒီအဖွဲ့အစည်းတွေကတိုင်းပြည်အပေါ်မှာတက်နိုင်ရာနေရာကနေအခုလိုနိုင်ငံရေးဖြစ်စဉ်မှာကြာရတာဝန်ကိုကိုစီအသီးသီးတာဝန်ယူပြီးတော့မှ
တိုင်းပြည်နိုင်ငံလူမျိုးချစ်တဲ့စိတ်เนาะအဲဒီအနောက်အနာဂတ်မှာပွင့်လန်းလာမယ့်ပန်းလေးတွေကိုပြုစုပျိုးထောင်ပေးခြင်းနဲ့စိတ်အဲ့ဒီစိတ်တွေနဲ့ကျွန်တော်တို့တွေအလုပ်လုပ်နေပါတယ်လို့ပြောခြင်းနဲ့နောက်တစ်ခုကတိုင်းပြည်ကိုဖျက်မဲ့လူတွေဒီလူတွေကတည်တံ့ရှိတာအခုအိုး2021အရေးကင်းတော့ဒုပြည်သူတွေညီရဲ့လားရဲ့ညီတဲ့ရဲ့ညီအဲ့လိုလိုအော်ရဲအောင်သံတော်သားခွက်ခေါက်နဲ့ပုံစံလေးအာမပန်းတပိတ်လို့ပြောပါအဲ့လိုမျိုးအော်ခဲ့တဲ့ဗီဒီယိုဖိုင်တွေကိုအခုအချိန်မှာသူတို့ကပြန်ပြီးတော့မနေရလို့ပဲဆန္ဒပြသလိုလိုဒီနေပဲပြသလိုလိုအဲ့လိုမျိုးပုံစံနေနဲ့လူတွေကိုတရင်အစာအစိတ်ကျွေးနေတယ်တရင်အမောင်တွေတရင်ပေါ်တော့မှောင်မဲနေတယ်မဟုတ်ကောက်ကတရင်တွေကိုပြည်သူလူထုကြောင့်ထဲ့နေတယ်အဲ့ဒါကိုလည်းပြည်သူလူထုကယုံတယ်သူတို့ကသူတို့ရဲ့တော်လှန်ရေးတို့ဒီဘာကြီးတွေညာကြီးတွေပဲမျိုးတော်လှန်ရေးတွေ CRPH တွေ NUG တွေသူတို့မအောင်မြင်တော့ဘူးအောင်မြင်မှုလမ်းစားကတဖြည်းဖြည်းနဲ့မေးမိန်လာပြီအပေါ်စားပြတဲ့ရလည်းအောင်မြင်စရာအကြောင်းမရှိဘူးအခုတိုက်ပွဲတွေပေါ်ဆောင်နေတဲ့ TNN တွေအကြမ်းဖက်တောင်းချမ်းသူ AA အကြမ်းဖက်တောင်းချမ်းသူ MNDA ကိုကန့်အကြမ်းဖက်တောင်းချမ်းသူတွေအားလုံးလည်းကြာဆုံးလာဖို့ညားနေပြီเนาะရန်သူအင်အားချင်းနဲ့နေပြီမိုးကုတ်မှာဆိုလို့ရှိရင်တရွာကို50ကောက်တယ်အယောက်600နန်းခမ်းကိုပို့တယ်စစ်တင်တန်းပေးတယ်ပြီးလို့ချင်းစစ်တင်တန်းဆန်သားရဲ့အရက်20ပေးပြီးတော့မူရစီပါချွေပြီးတော့တိုက်ခိုင်းတယ်ပေးတယ်เนาะလူအင်အားလည်းမရှိတော့ဘူးရိတ်ခိုင်အင်အားလည်းတချို့ဆိုပြတ်တောက်သွားပြီအဲ့တော့သူတို့ကဟိုဟိုတလောတော့ကသူတို့ဆူဆူပြေပြေရှိရဆိုတာဒီလိုအမိုးကုံမျိုးလုတ်လိုက်တဲ့မိုးကုံမျိုးတွေကပြည်သူပြည်သားတွေရဲ့အဆန်စီဘာညာအဆန်စီငရုတ်ချက်သွန်းအာရွှေငွေကြောက်တံတပံရဟိုဘောနော်လက်ဝိယတနာတွေကိုယူပြီးတော့မှရောင်းတယ်ကားတွေရောင်းတယ်အဲ့လိုမျိုးလုတ်ပြီးတော့မှသူတို့ရိတ်ခါတွေဖြည့်တင်းတယ်လက်နက်တွေခဲရနေသူတို့ဖြည့်တင်းတယ်အခုသူတို့တောင်းခံဟူတိုက်နေတယ်လုံးဝမရဘူးနော်လန်လန်ကြတယ်ဟိုမနေ့ကဆိုလဲတနေ့လုံးဝင်လုံးတယ်မရဘူးနော်မရဘူးအဲ့တော့ကြတော့ရန်သူကအင်အားချင်းနဲ့လာပြီးရေကပြတ်တော့လာပြီးရေရှည်ကျွန်တော်တို့ဒီပွဲကရေရှည်သွားရမယ်ပွဲဒါကြောင့်မလို့ကျွန်တော်တို့ဒီရက်သွားလို့မရဘူးလို့ပြောတာကျွန်တော်တို့ကအဆုံးထိတိုက်ရမယ်ပွဲသူတို့လည်းသူတို့လည်းတိုက်ကျွန်တော်တို့လည်းတိုက်ရမှာပဲဟုတ်တယ်မလားအဲ့တော့အခုမှခွေးမြတ်ကျော်တို့ကတော့ပြင်းလို့နေမှာဇော်ဖုံးရင်မပြင်းနဲ့လို့ပါလို့မင်းပထွေးရတရက်ကုန်းနေဖြူချောင်းနေတဲခေါ်တွေတောင်သွားနေတာသိလားနော်လာကြည့်ရောဟုတ်ပြီလားနော်သွားပြီးတော့အဲ့မှာအလူဒန်းနေသွားပြီးရလုတ်ပေးနေတာနော်ပြေးဖို့နေနေတာပြင်မှုလည်းမနေတဲ့လူတွေကမင်းတို့ပြောတဲ့စကားတွေကိုငါ့ကိုကြည့်ပြီးမင်းငါ့ကိုကြည့်ငါပြင်မှုလည်းမရှိနေတဲ့တဏှာရှင်းရှင်းနဲ့သွားနေတာကိုပြင်မှုလည်းမမြင်တဲ့လူတွေရှိတယ်ညာဘက်ဆိုငါပိတ်ဆို့မှငါပါတယ်ပြင်မှုလည်းမြို့ရဲ့လုံခြုံရေးပိတ်ဆို့မှငါပါတယ်ဟုတ်ပြီလားမှတ်တာနော်အဲ့တော့ရတော့မင်းတို့မျိုးဟိုအလုံးမရောင်ရောင်အလို့သမားအေးရောင်ရောင်ဘာရောင်ရောင်လိုက်လုတ်တယ်လိုက်လုတ်ပြီးတော့မှအခါချင်းငွေယူတယ်အဲဒီလွတ်တော်တဲ့ဝင်ဖို့တဲ့ပြည်သူပါတီကနေပြီးတော့မှအဲအမက်လောင်းလို့လို့ဘာလို့လို့ဝင်ပြီးတော့မှပြိုင်နေပြိုင်နာမှမဲတမဲပဲရတယ်အဲရတဲ့တမဲကမင်းကိုယ်တိုင်မင်းပြန်ထဲတယ်မဲတော်တော်ဆောက်သုံးကြတဲ့ကောင်အဲလိုင်းပေါ်မှာအာချောင်းဘူမတိကိုမတိနဲ့ဒီနိုင်ငံထဲမှာငါတို့လာတော့မယ်တဲ့အချိန်မီွေးလာခဲ့မင်းကိုယ်တိုင်လာခဲ့နော်မင်းကိုယ်တိုင်လာခဲ့တိလားမင်းဟိုစမင်းကိုယ်တိုင်လာခဲ့မင်းဘယ်နိုင်ငံငါလိုမျိုးပြင်ဦးလမှာနေတယ်မင်းပြောရဲလားနေရာပြောရဲလားနော်အဲ့တော့ကြတော့ဆက်မယ်အဲ့ဒီလိုအပြတ်သမားတွေအပြတ်အမောက်လုပ်တဲ့ကောင်တွေကသတင်းမားတွေသတင်းတူတွေပေးတယ်မနေ့ကပဲဆန္ဒပြသလိုလိုအဲ့ဒီအပြတ်သမားတွေ ਨੇ ဒီဘက်မှာတိုင်းပြည်ကိုချစ်နေတယ်ဒီကိုရှူအောင်သင်းတို့လိုစာရေးဆရာတွေနော်နေ့တစ်ဖက်ကတိုင်းပြည်ကိုဖျက်မဲ့လူတွေ ਨੇ ကိုခမည်းတော်မြင်အောင်ကွဲပြားအောင်ကြည်ပါလို့ကျွန်တော်ပြောခြင်းတယ်။နော်ကျွန်တော်တို့ပြင်ဦးလင်မှာဗမာစာပေရင်ကျေးမှုအတင်းမှာကိုရွှေအောင်သိန်းဥက္ကရာကျွန်တော်ကဂုံဒူးဆောင်နာရကကျွန်တော်တို့အဖွဲ့အစည်းတင်းရအားလုံးညီညွတ်ကြရတယ်ပျော်ပျော်ရွှင်ရွှင်နဲ့ပြင်ဦးလင်ခရိုင်မှာတချို့သောလိုအပ်တဲ့နေရာတွေကိုပါဝင်ပေးနေတဲ့ပူပေါင်းဆောင်ရွက်ပေးနေတာတွေရှိတယ်။အဲ့ဒါကိုပြောခြင်းတာ။အဲ့တော့ကျွန်တော်တို့ကတိုင်းပြည်နဲ့လူမျိုးနဲ့အနောက်အနာဂတ်မှာပွင့်လန်းလာမယ့်အဲကလေးတွေတိုင်းပြည်မျိုးအကျိုးရှိမဲ့ကလေးတွေကိုကျွန်တော်တို့ကပြုစုပျိုးထောင်ပေးနေတယ်အဲတစ်ဖက်မှာကနောင်အနာဂတ်မှာပွင့်လန်းလာမယ်เนาะစာဟိုကလေးတွေကိုကြတော့ចောင်းမတက်နဲ့ចောင်းထွက်យုံမတွက်နဲ့យုံထွက်အဘာဖြစ်တယ်ညာဖြစ်တယ်စစ်ကျွန်ပညာရေးနဲ့ပြောနေတဲ့လူတွေရှိတယ်အဲ့ဒါကိုခင်ဗျားတို့မြန်မာနိုင်ငံထဲမှာအနီးအစိမ်းဘာမှမခွဲကြဘူးเนาะမခွဲကြဘူးခင်ဗျားတို့မြင်အောင်ကြည့်တဲ့ပုံကိုပြောတာဘယ်သူဟာကောင်းတွေလုပ်နေပြီးတော့ဘယ်သူဟာတိုင်းပြည်ကိုဖျက်ဆီးနေတယ်အနာဂတ်ရဲ့ကလေးတွေကိုနိုင်ငံရေးတွေကိုခေါ်သွင်းနေတယ်ဖနက်ကိုင်ကြီးကလေးကပါတိမာလေဟုတ်တယ်မလားခမားတို့ပိုင်းခမားတို့ကခမားတို့ကိုလှုပ်လာပြီဆိုရင်ခမားတို့အဲ့ကလေးတွေနဲ့
နိုင်ငံတကာဖာကြတယ်အောက်တန်းသားတွေခြိပရိတ်တွေအောက်တန်းသားတွေဖာတယ်ဘာနဲ့ဝယ်ရမ်းကောင်းလေနော်အဲ့တော့ခင်ဗျားတို့အစိုးကောင်အချိုးကြောင်းကိုခွဲခြားစင်ခြင်းသုံးသက်နိုင်တဲ့အုံနောက်ရှိပါသေးတယ်တရင်မှာတရင်အတုတွေကိုမယုံဘူးကျွန်တော်ပြောချင်ပါတယ်မြန်မာပြည်တော်လိကြည့်ပြီးလည်းမရှိများတော့ဘူးသူပဲကျင်းတင်ရှိပါတယ်ကိုတော့ point ပြောရလေးနဲ့ပတ်သက်ပြီးမှတ်ချက်လေးတွေပေးခဲ့ပါအောင်ခင်ဗျာတော့ channel ကိုလည်း like subscribe လေးတော့ခက်ပြီးဦးမေးပါနော်အားလုံးကိုကျေးဇူးပါနောက်ပြန်ဆုံကြအောင်ခင်ဗျာ